ဒီတစ်ပတ်မှာတော့မိသားစုတငယ်ချင်းမိတ်ဆွေနဲ့ချစ်သူဆောင်တွဲတွေအေးအေးချမ်းချမ်းထိုင်လို့အဆင်ပြေပြီးကော်ဖီနဲ့ကိုရီးယားအစားအစာကိုအဓိကတုံးဆောင်နိုင်မဲ့ကဖေးစပီကိုဆိုင်ကိုကမာယွန်းပိတ်တက်တွေအတွက်အဓိကလမ်းညွှန်ပေးမှာပါဒီဆိုင်လေးကတော့အင်းစိန်မြို့နယ်ဘုဂုံးမတိုင်နီမက်ခင်ကျောင်းလမ်းပေါ်မှာတည်ရှိနေတာဖြစ်ပါတယ် အစာတော့မျိုးစုံရှိတယ်ခဲ့တာပေါ့နော်။ဘာကြောင့်ဒီလိုစံမျိုးပြဖြစ်တာလဲ။အဲ့ဒါအရင်ပြောပြပေးပါဦး။အစာမျိုးစုံတင်ဖို့တော့အစီအစဉ်မရှိဘူး။ဒါပေမဲ့ကိုရီးယားအစာလုပ်ဖို့ပဲရှိတယ်ပေါ့နော်။ဒါပေမဲ့နောက်ပိုင်းကျလူတွေကအရင်တောင်းဆိုလာတဲ့လူထားကလည်းကိုရီးယားအစာရေးပဲဆိုလို့တီးတိုင်မစားချင်တဲ့လူတွေရှိတယ်။မျိုး bread လေးဖြစ်ဖြစ်ဆန်ဒွိချ်လေးဖြစ်ဖြစ်ပေါ့နော်။အဲ့လိုပမာအစာစာလေးအဲ့လိုရောနောပြီးတော့စားချင်တဲ့အနေထားတောင်းဆိုလာတယ်ပေါ့နော်။အထူးသဖြင့်နိုင်ငံခြားသားတွေကိုရီးယားလူမျိုးတွေကတောင်းဆိုလာတဲ့အတွက်ကြောင့်ပေါ့နော်။အမတို့ကဒီလိုမျိုးဆုံး တင်ဖြစ်တာပေါ့နော်။ကိုရီးယားအစားအစာကအချာပါအစားအစာရတယ်။ကိုရီးယားအစားအစာဖြင့်အမတို့ကဆန်ဒွိချ်တွေရတယ်။နောက်ပြီးတော့ရှန်နူဒယ်လို့နောက်ပြီးလာဟုရိုက်စ်နူဒယ်ဆိုတဲ့အစားလေးတွေရတယ်။ဒီဆိုင်ရဲ့ဒီမီနူရဲ့အဲ့ဒီအစားမှာလေးအကြိုက်ဆုံးအစားအစာတွေပါအစားအစာ။အခုလောလောဆယ်တော့အမတို့ဆိုင်မှာအကြိုက်ဆုံးသူတို့ခမင်းတုပ်ပေါ့နော်။ကိုရီးယားခမင်းတုပ် ပေးပင်ဖတ်ပေါ့နော်ကိုရီးယားထမင်းတော့အရွက်အရွက်စိမ့်လေးအကုန်လုံးဟင်းသီးရွက်မျိုးစုံလေခုနှစ်မျိုးလောက်ရှိတယ်အဲ့ဒါ 2나ရေရောပြီးတော့မစ်လုပ်တဲ့ဟာပေါ့နော်အဲ့ကိုရီးယားထမင်းတော့အရောင်းရဆုံးအနေထားဖြစ်နေတဲ့ကိုရီးယားဆယ်ရဲ့ဒီစားတော့ပဲဈေးနှုန်းကပေါ့အနည်းဆုံးဒါဒီအမြင့်ဆုံးဘယ်လောက်ရှိရှိပြီးပို့ပြီးတော့ဟုတ်ကဲ့ကော်ဖီကအမတို့ကတစ်ထောင်နေရာကနေပြီးတော့ အစားတော့အမတို့ဈေးအကြီးဆုံးကဘယ်လောက်ရှိမလဲဆိုအမတို့ဒီမှာအစားတော့ဈေးကျော်၄ထောင်ထိပဲရှိကော်ဖီဒရင့်တွေရောကော်ဖီတွေရောဒီတခြားအစားအစာတွေအကုန်လုံးကအမတို့ထောင်နေရာကနေပြီးတော့၄ထောင်တွင်းထက်မှောက်ပဲဈေးနှုန်းတွေအရှိတယ်အမနေနဲ့ဘယ်လိုကြောင့်ဒီဆိုင်ကိုထိုင်ဖြစ်တာလဲ ဒီမှာကျွန်တော်ကဒီကိုရီးယားဆိုင်နဲ့ကျွန်တော်ကြိုက်တယ်အဲ့ဒီခါကျတော့ဒီဆိုင်ကကျွန်တော်အင်းစိန်မှာဆိုရင်ဒီလိုဆိုင်ကအရင်ရှာရတယ်ရှာပြီးတော့ဒီလိုမျိုးအေးဆေးလာထိုင်ပြီးတော့ကျွန်တော်ဆိုရင်လုံးလုံးလုပ်ရတဲ့နေရာတစ်ခုပေါ့မှာဟုတ်ကဲ့နည်းနည်းစိတ်နေတဲ့နေရာတစ်ခုအဲ့ဒါဒီကြောက်ပေါ့နော်ဒီဆိုင်ကိုလာပြတ်တာပေါ့ဟုတ်ကဲ့ဒီဆိုင်ပေါ့နော်ဒီစားတ
사도 수인의 두야다가 แล้วสามีมันเลยดูดูในยาตาดูที่ว่ายาเลยกาแฟส่วนในยาตาเนี่ยที่ว่าเนี่ยยาตาชิชิตัวโอเคโอ้มาเนี่ยบอกเนาะดีสายอะไรเนาะดีชาดูเดียวกลัวไม่เอาสิจริงๆไม่ใช่ทุกอย่างเกี่ยวกับเรื่องดีไซน์ก็กูอยากจะซาดีกางๆเลยยาเลยเพื่อตัวเมนูเกี่ยวกับตัวอะไรบ้างเนาะยังสิซาจริงเพื่อนน้องอาจจะเมนูจะตัวอะไร แล้วกาแฟส่วนใหญ่กางๆใหญ่ส่วนนับปีดีดูเส้นยืนเนี่ยเลยพิเศษจะจำเป็นเนาะลาบุเตียดีหรือลาบุเซจิเนี่ยใช้จีบเนาะกูใจพิเศษส่วนเนาะมีอะไรก็กูใจคิดตัวอะไรสักตัวกูมันลาบุเซจิใช่ไหมส่วนใหญ่ยานี่เป็นสายกูมันลาบุเซจิ